ကယားကရင်ကရင်ရှမ်းနဲ့ဗမာလူမျိုးတွေစုပေါင်းနေထိုင်ကြပြီးစီးပွားရေးနဲ့ကုသရေးဝယ်ရေးကိုအဓိကလှုပ်ကိုင်နေတဲ့မြို့တစ်မြို့လည်းဖြစ်တဲ့ရိုင်းကုန်မြို့နယ်မှာတော့ဒေတာခံပြည်သူတွေဘယ်ပါတီကိုရွေးချယ်တင်မြှောက်ကြမှာလဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနိုင်ရမယ်လို့ပြည်သူလွတ်တော်ကိုယ်စားလှယ်ဦးတင်မြင့်ကတော့ယုံကြည်မှုတွေလွန်ကဲနေပါလေကျွန်တော်တို့ကတော့ခုနပြောတယ်လို့ပဲလွယ်ကော်မျိုးကတော့ဒီနယ်ရဲ့မျိုးတော်ဖြစ်တာနဲ့ညီကျွန်တော်တို့ကိုလူလားတောက်တနေပါတယ်ကျွန်တော်တို့တော်တော်များများကိုအကုန်လုံး6ဦးပြိုင်ပါတယ်ပမာတိုင်းသားဆိုတော့အလုံးနိုင်မယ်လို့တော့ကျွန်တော်လွယ်ကော်မျိုးနယ်ဥက္ကဋ္ဌအနေနဲ့ခိုင်ခိုင်မာမာယုံကြည်ထားပါတယ်အရာခိုင်နှုန်း80လောက်တော့ရှိပါတယ်အောင်နိုင်ကြရ80လောက်အရာခိုင်နှုန်းရှိပါတယ်ကျွန်တော်တို့နောက်မှာတော့ဘယ်ပါတီမှအားမကောင်းလို့တော့ထင်တာပေါ့နော်ခုခုကိုယုံကြည်မှုလွန်ကဲနေတယ်လို့ပြောလဲကျွန်တော်တို့ပြောခါမှာပဲဒါပေမဲ့ကျွန်တော်တို့ကတော့ဒါအမေရဲ့အချိန်ဝါနဲ့ကျွန်တော်တို့ရအောင်ချီတက်မယ်လေ။ဟင်အားကြီးပါတီ LND နဲ့ကြက်ခံကြီးပါတီတို့ဟာတိုင်းရင်းသားပါတီတွေများနေတာကြောင့်ဒေသခံတွေရဲ့ရွေးချယ်မှုအပေါ်မူတည်နေပြီးပါတီပေါင်း17ခုနဲ့တတိပုဂ္ဂလပါတီတွေလည်းရှိနေပါတယ်။ရှမ်းလူမျိုး30%ခန့်ရှိတဲ့ကြားပြည်နယ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာရိုင်းကုန်မှာတကယ်ပဲအင်အားကောင်းပါရဲ့လား။ရှမ်းလူမျိုးကတော့4,000 ကျော် 5,000 ရှိတယ်ဆိုရှင်တော့ဥစားပေါ့30ရာခိုင်နှုန်းနီးပါးတန်းတူရေးမရှိဘဲနဲ့ငြိမ်းချမ်းရေးမရနိုင်ဘူးငြိမ်းချမ်းရေးမရှိဘဲဒီမိုကရေစီမတည်ဆောက်နိုင်ဘူးပေါ့အဲဒါကြောင့်ရည်ရွယ်ချက်ကဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့ပဲဖြစ်ပါတယ်အဲဒါကြောင့်ဥရောတတ်နိုင်ရင်တော့2008အခြေခံဖွဲ့စည်းပုံကိုပြန်ပြီးပြင်ဆင်တယ်အဲဒါပါဒေသခံအများစုဟာမဲထဲပုံထဏီတွေကိုနားမယ်လို့ပေမဲ့ဖြစ်သွားမှာကိုစိုးရိမ်နေရပြီးကြန့်ခံရေးပါတီအနေနဲ့လည်းအတိုင်းအတာတစ်ခုထိအနိုင်ရမယ်လို့မျှော်လင့်နေပါတယ်တိုင်းရင်းသားပါတီတွေပေါ့နော်တိုင်းရင်းသားကိုခြေခံပြုတဲ့ပါတီတွေအဲဒါတွေကလည်းကျွန်တော်တို့တတိထားရမယ့်ပါတီတွေပေါ့သို့တော်လည်းဥရောကဘလောက်ပဲပြောပြောဒါပြည်သူတွေရဲ့ဆုံးဖြတ်ချက်ပေါ်မူတည်ပါတယ်ပြီးရင်ပြည်သူတွေလိုအပ်တဲ့အခြေခံလိုအပ်ချက်တွေကိုလည်းဒီ9နှစ်အတွင်းမှာအတတ်နိုင်ဆုံးဖြည့်ဆည်းပေးပါပြီဆိုတော့ဒီတဲ့ပြောင်းလဲဖို့ဆိုတာကတော့ပြည်သူတွေစိတ်ချမ်းသာစွာနဲ့မိသားစုဟလာစီးပွားရေးပြည်လဲပြီးမှပညာတတ်တွေဟလာမွေးထုတ်နိုင်မယ်အဲ့လိုတွေအေးအေးဆေးဆေးတည်ငြိမ်ငြိမ်ဖြစ်အောင်ပြည်သူတွေရဲ့လိုအပ်ချက်တွေကိုတတ်နိုင်ဆုံးဒါဥရောပါတီကဆောင်ရွက်ပေးသွားမှာဖြစ်ပါတယ်